Beginning, Janoni, Luce Jamiabi, Tilson like Gaujada, the Chine, the Cotton Setons that Gale go, Tupiapi Domapibare. The Kaga Maruko Sore Gizalo with Matiao Shigere. Tu Asuin Lowe to in Yala de Paisane, name a corner to Omegu, the use like sound shall penny to Diapide. Maruko Hasuin Lowe 2.8 Nile Shira Jam, Tupama, a mere lounge tate a poet poele, shibi. 2.9 Karai Maruko go, Giza Kap Billy Shibare. The Nido, Panga Lowe the Mago, Nayaka met, Time Lowe Gale, Makira, Jamulo, Maruko Mianari Young Bone. Marugole, Saint Saima Bia Town ye. Lutioga, Maruko Chow, Lowe Launa Nilo, Jisu Tinjang Piobi, Majababu, Shuzak Sango, Papu, Maruko Piogere. Almi and Gola the town, do me Sezile, shopping, Pioro, Marugole Lakalaipi. Now ni Yamabe. Any Shuzai Palmel do that like Tuakere. Marugoga, Mipete, Tawingo, Utaramo, Mipepo Sate look shakere. Marugoga Saint Cassie Tuapi, Gap Pemelodo, do Zole Miaji Wimby, too good, wind the ma like that. Marukole, no wait the ma pibi, Tiaune Amia, Shon Pebe, Tambian Taikodi, told like that. Do yem Miala Jow, Manainobe, Trapie. Lama Shuzai Palmet Kalsonga, to go me and Macawe Trapi Tuangere. Tane, Marukole, Piene in it. Lama Kaumaletio Sila de Gaga, to go when time meet Dware. Kaumaligale, to go say on ten baby, ne count Dwaro, Maruko at Plat, don't post soapy, Jean and a pay like that. Marukole, Pira go Chilaipi, Kata Kayala, Kachi Kaide Sobi, Seungani Piankere, two me quese pole, by San Lunira Jamulo, Marukole, two peko, Lesha Nira Pipi, to go and Shamatrilo, Siagin si Kuni town Tarapide, Siaginia chase up Mucha, Maruko Peka. Kotain Yauk Malana be met, to yet the bet, Shine Ganga, Masi Regine, Marukosi Yaula Kebi, Kat Chocho Guriti Gale, Coca Cola Taujine, Cap Yumbione Chini Kere, Maruko pay yet to pechi, Shine Gangale, Marukogo, two pele, Nimakam Pianilo, Kuchacheme, Philippine, Korea Soul School, Twabo, King Highlighter, two may go South Shabu, to Naputia, Takebo, Kissing Kere. Danebe, Lee and Boyado, Kuna like Chini the Chocho, Golu Chodigale, Palapiane. Tane Goluchodiga. The Chadu de Lee and Boma Enido, Maruko Silapi, Mango Jutia, Souls go called out a Matusambula Supipiore, Pachale Sulayo, Sezambila Supi, Bilade. Piro, Souls Masoi, America Lidane Iru Piona, Mengderia, Shetuira Subi Sano like did it. Mesruyo, Korea Malari Tribu, America Lidane Iru Legend Jabilano. Aranebe, Marukole, Menga Badulebo, Barila Pionirale Subi, Nena Tendene Kause like Gulichole, Canale Subi, Mengo Utia, Solsku Kotwire, a jungle Piopiame Subi, Tutuli and Alcapi Piokia Lida, Janole Machami like Bubia, Miagino your Jam Milano, Bari Septimale Sura, Setchile Jarabo, Tane Solsko Yaudo, Cachocho Skiliga, Marukugu, Pogani, Land Shubi, Mepung like that, my Apiuma, Nemusia Mesure, Nune, Tumpia Nitlu Babedia. Gero, Eddie Menglini Teka Tioga, Maruko a paye, Leshi Mengmai at the Mipipi. Now Tiogaro, Marugo Simon don't deportrait, Shilling Yi Tawingu, you'd had it. You noodle up, Nalona Jandane, Giza Mengle Pidilo, to gain a Miosia, Babia. Maruko hard Gero, Amika Philippine Lumukipi, Maruko a Pesima, Hoyinga, Korea Manayat Hare, Tatio Pide, Drita, and Surale Shibare. Yoya Maruko yet pay to me equen Niku Bobia, Maruko pele Chandatla Mima Pomepo Mabia, Benito, Drita Hanga, Tula Onge da Neoku, Pichako Malurine, Gavio, 2 p.m. within a patapi, to sale powder subiro, Grimmy Nitaniama, Neo Salongo, Nalombunet Malade, Daneve, Marukole, Solsko Yelpi, Garnet Lanky Shapwanijema, Guluchoji Gale, Naukari Masi Digine Lailapi. Pigare, Marugo, the champion Pialade, Dane, Maruko pay at the bet, Shini Gangale, Ga exchange pe Mount Pioro, Saga Namatombe, Mantuapun be land say later, Guluchoji Gale, a tantine Chuibalio, Drivale Lipi, Kale Tore Tusenduanabe, Gaja, Tingaginole, Guya Gauzan Pio in Nathon Jano, Ane, Marugole, God had Rilipi, Gandria Lareka, Goluchohiga, Janeluligo, Shempipi, Marugo, Sound Nebiro. The Empoma, Tutuli Pure Sagat Congo, Jao, Piopia like that. Arukugo, Men Soul School Lara Ha, Mente Hulara, Subi Piopia Herakire. Kutu Jao, Piomabe, Jaro de Boabia. Tane, Marugole Piro Rabe. Guluchole, Bayamle, Naukani, Lightning Kere. Havoga Kuncha Tropiro, Guluchole, Gata Kebi, Tule Marugolo, Kuncha Piro.
နောက်ကနေလိုက်ခဲ့တာနောက်ဆုံးကိုလူချောလဲမလိုက်နိုင်တော့ပဲမောဆိုပြီးချောင်းဆူနေခဲ့တယ်မာရိုကိုကဘဝသမားလက်ဝိတ်သမားလည်းဖြစ်တယ်ကိုလူချောကအရှင်သွားဖမ်းချင်တာဘဲရမလဲဟိုကောင်ကအမောပူခံနိုင်ပြီးထွက်ပြေးသွားတယ်ဒီကဲတော့ကိုလူချောကမာရိုကိုရှင်ဖမ်းပြီးဒေါ်လာ10 သန်းတောင်းဖို့စီစဉ်တဲ့အကြောင်းကိုဒရိုက်တာဟန်ကသူ့ဖေစီကိုပြောပြတော့မှတီးခဲ့ရတာဖြစ်တယ်ဒါနဲ့ဒရိုက်တာဟန်တို့လည်းကိုလူချောကိုစုံမဖို့ထွက်လာခဲ့ကြတယ်မာရိုကိုလည်းမြို့ထဲကြောင်လဲလဲနဲ့လမ်းဖုံးတစ်ခုတွေ့တော့သူ့အဖေတပည့်ရှင်းနေကန်ပေးခဲ့တဲ့ဒိတ်စာနဲ့ဖုံးဆက်ခဲ့တာလေရင်ကွင်းကစကီလေးစီဖုံးဝင်ပြီးတော့စကီလေးနဲ့မုတ်စိတ်ပြဆွဲပြီးဟိတ်ဆိုပြီးတော့မာရိုကိုကိုတွားခေါ်ဖို့လုပ်ခဲ့တယ်ပြီးတော့မာရိုကိုကဖိလစ်ပိုင်ကသူ့အဖေကိုရှာကူတဲ့ဆရာကင်ကိုလည်းသူ့ကိုလူချောကလိုက်ဖမ်းပြီးအတူပါလာတဲ့သူတွေကိုလည်းအလခီယာလောက်လိုက်ကြောင်ပြောနေတော့ကိုလူချောလည်းကားနဲ့ပြန်ရောက်လာပြီးမာရိုကိုပြန်လိုက်ခဲ့တယ်ကိုလူချောကလည်းပြန်ပေးဆွဲတဲ့နေရာမှာပရိုဆိုတော့မာရိုကိုပြေးလိုင်းတွေကိုတိပြီးတော့ရှေ့တက်ကိုရောက်သွားခဲ့တယ်နဲ့ချိန်ပြီးညီဖို့ပြောပေမဲ့မထင်မှတ်ပဲမာရိုကိုကလည်းလက်တီစွန်တစ်ချက်ပြလိုက်တာကိုလူချောလည်းမှောက်သွားတယ်အဲ့ဒီချိန်မှာပဲမာရိုကိုလည်းခုနလာခေါ်တဲ့ကောင်မလေးနဲ့တွေ့သွားပြီးကောင်မလေးကခေါ်ပြီးတော့ကိုလူချောလည်းကားနဲ့နောက်ကပြန်လိုက်ခဲ့တယ်မာရိုကိုနဲ့ချီဆာကောင်မလေးတို့လမ်းမှာတွားရင်ချီဆာကောင်မလေးကကားချက်ပြလိုက်ရမာရိုကိုရဲ့ကိုဒရိုက်တာဟာလည်းချိန်မိပြီးတော့အဲ့ဒီချီဆာကောင်မလေးနောက်ကိုလိုက်ခဲ့တယ်အဲ့ဒီချိန်မှာပဲကိုလူချောကလည်းရောက်လာပြီးချီဆာကောင်မလေးကိုဆက်လိုက်ခဲ့တယ်ဒီကဲတော့သူ့ကိုဒရိုက်တာဟန်ကလည်းသူ့ဖေဆုံးသွားခဲ့ရဲ့သွေးမတော်တဲ့သူ့ရဲ့ညီမတယောက်ကသူ့ဖေရဲ့မွေတွေကိုဒရိုက်တာဟန်စီကနေလူတော့မှာမို့လို့ဒရိုက်တာဟန်ကလည်းသွေးဆက်တဲ့မာရိုကိုလိုအပ်နေတာဖြစ်တယ်သူ့ဖေကတော့ဟိုဂါရောင်းဖောင်ဒေးရှင်းဥက္ကဋ္ဌဖြစ်ပြီးဆေးရုံနဲ့တက္ကသိုလ်တွေအများကြီးကိုဖွင့်ထားတဲ့တထေးကြီးတယောက်ဖြစ်တယ်ခုမာရိုကိုရဲ့အဖေနေမကောင်းတဲ့အချိန်မှာလက်ရှိမိန်းမတထေးမဂျန်နဲ့သူ့သမီးကတီရဲစာတစိမ့်တုံးနဲ့တရားဝင်လက်မှတ်တွေကိုယူထားလိုက်တာဖြစ်တယ်။ဒါကြောင့်ဒရိုက်တာဟန်ကသူ့ဖေတက်ရှင်ဖို့နှလုံးစားထိုးဖို့တွေးတော်တဲ့ဆင်းရဲသားမာရိုကိုရဲ့နှလုံးကိုယူပြီးသူ့အဖေကိုကယ်ပြီးတော့အမွေလေးကိုပြန်လို့ချင်နေတာဖြစ်တယ်ဆိုတဲ့အကြောင်းကိုကြီးစားကောက်မလေးကမာရိုကိုမတိတ်ခင်ပြောပြလိုက်တာဖြစ်တယ်။မာရိုကိုကတော့ဘယ်သူစီပဲရောက်တည်ရမယ့်ဘဝလေးဖြစ်နေပြီ။မိနေညာလန်ဆိုင်ဆိုတဲ့စကားပုံနဲ့တွားတူနေသလားပေါ့နော်တကယ်ချင်းတို့ရဲ့ကဲဇကားလေးကလည်းဇက်ရှိန်မြက်လာပြီအဲ့ဒီချိန်မှာမာရိုကိုကြီးစားကောင်မလေးကပြောစရာတွေအကုန်ပြောပြပြီးအသေးတက်ဖို့လုပ်နေတော့ကိုလူချောကရောက်လာပြီးနောက်ကနေကားနဲ့ဝင်ကျုံလိုက်တော့မာရိုကိုထွက်ပြေးဖို့အခွင့်ရသွားတယ်ကိုလူချောကကြီးစားကောင်မလေးထက်ပရူပိုဖြစ်နေတော့ကောင်မလေးကိုကြောင်းနဲ့ချိန်ပြီးတော့နှစ်ဖူးကိုတဲ့ပေးလိုက်တယ်ကြီးစားကောင်မလေးလည်းလစ်သွားတော့တာပဲဗျာမာရိုကိုလိုချင်နေတဲ့သူတယောက်တော့ရှင်းသွားတာပေါ့ကားနဲ့မာရိုကိုလည်းထွက်ပြေးကြားရှိမောက်ရလဲဆိုသလိုပေါ့ဗျာသူ့ကိုယ်လုံးနဲ့တက်တိုးပြီးတော့သူ့ကိုကအင်ကိုခေါ်သွားခဲ့တယ်ဒရိုက်တာဟန်လည်းသူ့ညီကိုကောင်းကောင်းမွန်မွန်ခေါ်မသွားပဲလက်ပြန်ကျိုးတုပ်ပြီးအိမ်ထဲထိခေါ်လာခဲ့တယ်တခုခုပြောပြီးဆိုရဲလဲပါးရိုက်ပြီးပြောနေခဲ့တယ်အဖေနားမှာဆယ်ဖီဆွဲတော့မာရိုကိုကမပြောလို့ဆိုပြီးတော့မာရိုကိုရဲ့ပါးကိုရိုက်နေခဲ့တယ်ဒါကြောင့်မာရိုကိုလည်းစိတ်မကောင်းဖြစ်နေခဲ့ရပါတယ်အဲ့ဒါနဲ့ပဲမာရိုကိုမေဇီထွေးပြီးခွဲစိတ်ဖို့စားလို့တော့တာပါပဲဗျာအဲ့ဒီချိန်မှာမာရိုကိုလည်းအမြင်အာယုံထက်ခေါ်တန်ကြားလို့မေဇီပြဲပြီးပြန်တရီရတော့ဆရာဝန်တွေအလောတကြီးဖြစ်ကြပြီးတော့မေဇီပေးမဲ့ဆရာဝန်ကလည်းအလျင်စလိုနဲ့မောက်လဲတွားခဲ့ပြီးမေဇီအနဲ့ခွဲစိတ်မဲ့ professor ကိုတွားထိုးမိတယ်ဗျာအဲ့ဒီချိန်မှာပဲကိုလူချောကလည်းခွဲစိတ်ဆရာဝန်ဟန်ဆောင်ပြီးအထဲကအဆောင်တွေကိုတမလိုက်တယ်ဒါနဲ့ပဲမာရိုကိုလည်းတတိလဲပြီးသူ့ဖေကိုကြည့်ရင်းနဲ့ယောဂကြီးမှာဘဲအဖေကကို့အသားရဲ့နှလုံးသားကိုယူပြီးကိုတက်ရှင်ဖို့လုပ်ရနိုင်မှာလဲလို့မေးရင်းနဲ့ဝန်နဲ့ကြည့်ခွဲနေခဲ့ရှာပါတယ်။ဒါနဲ့ဒရိုက်တာဟန်ကလည်းမာရိုကိုအရှင်ရမှာပဲနှလုံးစားထိုးလိုက်မယ်ဆိုတာသိတဲ့ကိုလူချောလဲထွက်ပေါက်မရှိတော့မာရိုကိုတစားခံလုပ်ပြီးထွက်ဖို့လုပ်ခဲ့တယ်။အဲ့ဒီချိန်မှာပဲလက်ရှိမိန်းမရဲ့သမီးကမာရိုကိုတေးပြီးသူ့ရဲ့ဖေလဲနှလုံးအစားထိုးမခံရရင်သူ့မိကစားရွက်စားနဲ့ရထားပြီးမို့မာရိုကိုလာပစ်လိုက်တယ်။ဒါပေမဲ့မထီးပဲမာရိုကိုတို့အခန်းထဲပြန်ပြီးတော့ရှောင်းပုံးနေခဲ့ကြရတယ်။ပြီးတော့မာရိုကိုနဲ့အဖေကိုလူချောကပြောင်းတဲ့ချိန်ထားပြီးသူ့ဘဏ်ကောင့်ထဲကိုဒေါ်လာ10 သန်းလွှဲပေးဖို့ဒရိုက်တာဟန်နဲ့ညှိလိုက်တယ်။အဲ့ဒီချိန်မှာပဲဒရိုက်တာဟန်လည်းငွေ10 သန်းလွှဲပြီးတော့ကိုလူချောကမာရိုကိုပေးလိုက်ပြီးအစီထွက်သွားဖို့လုပ်ပေမဲ့ဒရိုက်တာဟန်ကအပေးယူလို့ပြီးတာကိုပြန်ရုပ်มาပြီးငွေနစ်ခံရတာတူဆိုပြီးတော့ကိုလူချောကိုပြောင်းလဲတိတ်လိုက်တယ်။ကိုလူချောကပရိုစစ်ဖြစ်တော့အများနဲ့တယောက်ဝိုင်းသမားလိုက်ပြီး
ဂရိမတီတဲ့ပထေးသားဒရိုက်တာဟာလည်းအငွေမရတဲ့အပြင်ကိုလူချောရဲ့နှလုံးပြူစာမိသွားပြီးထိုင်ရဲနဲ့တမလွန်ရောက်သွားခဲ့တယ်။အဲ့ဒီချိန်မှာပဲလက်ရှိတထေသမီးကမာရိုကိုကိုနောက်တစ်ခါအငွေကိစ္စလာရှုပ်မှာဆိုလို့ရှင်းပြဖို့လုပ်နေချိန်မှာကိုလူချောကရှင်းစရာမလိုတဲ့အကြောင်းတကယ်တော့တထေကြီးနဲ့တွေးမတော်တဲ့အကြောင်းကိုလည်းရှင်းပြလိုက်တယ်။ပြီးတော့ AACC အမေနဲ့အတူပါတီလုပ်ပြီးတော့အမွေဆက်ခံဖို့မှာလိုက်တယ်။တကယ်တော့ဒီယာတွေအားလုံးကကိုလူချောကမာရိုကိုအဖေကိုကူရှာပေးသူဆရာခင်နဲ့ပေါင်းပြီးဇလန်းဆင်ပြီးတော့သူ့ရဲ့အမေကိုစောင့်ရှောက်ပြီးခွဲစိတ်ဖို့ငွေလိုနေတဲ့မာရိုကိုဟာလက်ဝိတ်သမားပြီးခံနိုင်ရည်လည်းရှိတာမို့ဒီဇလန်းကိုအကောင်းဆုံးကနိုင်မဲ့သူတယောက်အနေနဲ့ရွေးချယ်ခဲ့တာဖြစ်ပါတယ်။ပထေးသားဒရိုက်တာဟန်နူကလည်းရုံးမှာရက်စတူတွေမို့ကိုလူချောအနေနဲ့သူလည်းပိုက်ဆိုင်ရဆရာခင်လည်းကိုရီးယားကဗျာထောက်ပံ့ရေးစင်တာဆောက်ဖို့ငွေရဖို့နဲ့မာရိုကိုလည်းလိုအပ်တဲ့ငွေရအောင်စီစဉ်ပေးလိုက်တာဖြစ်ပါတယ်။ဒါနဲ့ပဲမာရိုကိုနဲ့ကိုလူချောတို့ပထေးကြီးအင်ကနေအတူထွက်ခွာခဲ့ကြတယ်။အဲ့ဒါနဲ့ပဲကိုလူချောလည်းမာရိုကိုကိုဖိလစ်ပိုင်ပြန်ပို့ပေးလိုက်ပြီးဆရာခင်အတွက်လည်းဂရီပေးထားတဲ့အတိုင်းထောက်ပံ့ရေးစင်တာဆောက်ပေးလိုက်တယ်။ပြီးတော့မာရိုကိုအမေကိုလည်းစေယုံတင်ပြီးလိုအပ်တာတွေကိုကူညီပေးလိုက်တယ်။ဒါကြောင့်မို့လို့ဒီစကားလေးကနေမိခင်ကိုစောင့်ရှောက်တဲ့မာရိုကိုဟာဆိုရင်အခက်အခဲတွေကိုရင်ဆိုင်ခဲ့ရပေမဲ့ပါဝင်ကူညီပေးတဲ့သူတွေရှိခဲ့ပြီးအမေကိုလည်းကောင်းကောင်းမွန်မွန်ခွဲစိတ်မှုတွေပြုလုပ်ပေးနိုင်ခဲ့ပါတယ်။သူလည်းအဆင်ပြေတဲ့ဘဝလေးကိုရရှိသွားခဲ့တယ်။ရက်ဆက်ချင်းချုပ်ပြီးဂရီတစ္ဆာမတီးတဲ့တခေသားဒရိုက်တာဟန်ဆိုရင်တစ္ဆာပြတ်မှုကြောင့်မတည်တဲ့မဲ့အသက်ဆုံးရှုံးခဲ့ရကြောင်းတွေ့ရှိရပါတယ်။ဒါကြောင့်တငယ်ချင်းတို့လည်းမိဘကိုယူသေးလေးစားပြီးပြုစုဆောင်ရှောက်ကြပြီးတော့လူဖို့ဆောင်ဖတ်တွေနဲ့လည်းတစ္ဆာဂရီတီကြဖို့ရသင်ခန်းစာယူစီချင်ပါတယ်နော်။ဟုတ်ကဲ့ပါကျွန်တော်ရဲ့ဗီဒီယိုလေးကိုတခြားသူတွေလည်းအနားယူရင်ကြည့်ရှုလို့ရအောင်ဘဝသင်ခန်းစာလေးတွေလည်းတစုံတစ်ခုရတော့အောင် like နဲ့ share လုပ်ပေးပြီးတော့မျှဝေကြရအောင်နော်နောက်ထပ်လည်းပိုကောင်းတဲ့ဗီဒီယိုလေးတွေဆက်လက်မျှဝေပေးမှာမို့လို့ကျွန်တော်ရဲ့ Facebook page နဲ့ YouTube ကို follow နဲ့ subscribe လုပ်ထားဖို့ရတောင်းဆိုချင်ပါတယ်တကယ်ချင်းတို့အားလုံးလည်းတာယာပျော်ရွှင်တဲ့ဘဝလေးတွေပိုင်ဆိုင်နိုင်ကြပါစေနော်အားလုံးကိုကျေးဇူးတင်ပါတယ်